ဒီနေ့ခေတ်ကလွယ်မှုမှုအရေးကြီးပါတယ် marketing ပဲလို့လို့လူတွေဥဆောင်တဲ့လူပဲဖြစ်ဖြစ်ဒါမှမဟုတ်ကိုကလူတွေနဲ့ communication ပဲလို့လို့ influence အရေးကြီးပါတယ်ဒါကြောင့်မလို့ John C. Maxwell က everything rise and fall leadership လို့ပြောပြီးတော့မှာ leadership is an influence nothing more nothing less ဆိုပြီးသူပြောခဲ့ပါတယ်အဲ့တော့ပြောရမယ်ဆိုလို့ရှိရင်ဥဆောင်မှုဆိုတာလွယ်မှုတစ်ခုပဲဖြစ်ပါတယ်အဲ့တော့ဒီလိုလွယ်မှုမှုရအောင်ဘယ်လိုလုပ်ဆောင်အောင်မလဲဆိုတော့ Robert Cialdini က the influence ဆိုတဲ့စာအုပ်ထဲမှာသူလူပဲ6ချက်နဲ့ပြပြရပါတယ်အားလုံးမင်္ဂလာပါကျွန်တော်ဖြုတ်ပိုင်ပါကုမ္ပဏီနဲ့ working professional ရဲ့ productivity နဲ့ profit ကိုတိုးတက်အကူအညီပေးနေတဲ့ marketing trainer ရဲ့ consultant တစ်ယောက်ဖြစ်ပါတယ်အဲ့တော့ဒီနေ့ဒီဗီဒီယိုလေးမှာတော့ဒီလူပဲ6ချက်ကိုကျွန်တော်ပြပြရမှာဖြစ်ပါတယ်ဒီ influence ကိုစာရေးဆရာကသူက persuasion psychology of persuasion လို့လည်းခေါ်ပါတယ်လူတွေကို persuade လုပ်တဲ့နေရာမှာအသုံးပြုတဲ့နည်းစနစ်တွေပါအဲ့တော့ဒီ6ခုကတော့ number 1ကတော့ reciprocity ဖြစ်ပါတယ် reciprocity ဆိုတာကကျွန်တော်တို့ကတခြားလူတစ်ယောက်ကိုကူညီပေးလိုက်တယ်ဆိုရင်အဲ့ဒီလူကကျွန်တော်တို့ကိုပြန်ပြီးတော့မှပြန်ကူညီပေးမယ်ဆိုတော့ပြန်ကူညီပေးမယ်ကျွန်တော်တို့ favor တစ်ခုလုပ်ပေးမယ်ဆိုတော့အယူဆဖြစ်ပါတယ်နည်းစနစ်ဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ငယ်ငယ်တုန်းကဆိုလို့ရှိရင်ဆရာဆရာမတွေကိုကျွန်တော်ကလက်ဆောင်လေးပေးတယ်ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဟိုချစ်တာမျိုးကျွန်တော်ရှိကြတယ်ဆရာမလာပြီဆိုရင်ကျွန်တော်ချစ်တော်လေးဆွဲပေးရမျိုးကျွန်တော်လုပ်ကြတယ်အဲ့တော့ဟိုဆရာမကျွန်တော်ပို့ချစ်တာမျိုးကျွန်တော်ရှိတယ်ဒါမျိုးကိုကျွန်တော် reciprocity လို့ခေါ်ပါတယ်အဲ့တော့ဒီနည်းလမ်းကိုကျွန်တော်တို့ဘာကြီးအသုံးပြုကြလဲဆိုရင်ကျွန်တော်လုပ်ငန်းတွေမှာဆိုလို့ရှိရင်အသုံးပြုကြတယ်သူတို့တူတေနာလောက်ထားဆိုရင်ကိုယ်နဲ့လုံးဝမသိတဲ့ perfect stranger တွေကိုသူကလက်ဆောင်လေးပေးတယ်ပေးတဲ့အချိန်မှာသူတို့အနေနဲ့ကျွန်တော်တို့ပြန်ပြီးမှ return ပြန်လုပ်တာမျိုးတွေရောတွေ့ရတယ်လို့ပြောပါတယ်အဲ့တော့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်အလွယ်ကူဆုံးနည်းလေးဖြစ်တယ်ဒီ reciprocity ကိုအတုံးပြုပြီးတော့မှကိုဒီ small kit လေးပေးပါကိုချစ်တဲ့လူတွေကို small kit လေးပေးပါအကြီးဖြစ်စရာမလို့ small kit လေးပေးပြီးတော့မှတော်လို့ရပါတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ကကျွန်တော်ဆိုလဲခဏခဏကြုံရတယ်ဥပမာဆိုရင်တချို့အတိမိတ်ဆွေတွေရှိတယ်သူတို့ဆိုလို့ရှိရင်လာတိုင်းမှာကိုယ်ကိုပါဖြစ်လို့ဆိုရင် gift လေးပေးတယ်အဲ့တော့ကိုယ့်ရဲ့စိတ်ထဲမှာလိုလိုနေနေသူတို့ရမ်းခင်နေရမျိုးဒါမျိုးဖြစ်တယ်ဒါဒီ law reciprocity ဖြစ်ပါတယ်ဒုတိယတစ်ခုကတော့ commitment and consistency ပါအဲ့တော့ commitment ဆိုတာဒီတစ်ခုကိုမဖြစ်ဖြစ်အောင်လုပ်မယ်ဆိုတာ commitment ဖြစ်ပါတယ် consistency ဆိုတာကတော့ပုံမှန်တရားတဲ့ကြာနေတာဥပမာဆိုရင်ကျွန်တော်တို့ကဒီလိုမျိုးလူဆိုရင်ဒီလိုမျိုးယုံကြည်ချက်ဒီလိုမျိုးပုံစံဒီလိုမျိုးရှိနေအောင်ကျွန်တော် consistency လို့ခေါ်ပါတယ်အဲ့တော့ဒါနဲ့ပတ်သက်လို့ဆိုရင်တို့ကတော့စိတ်ဝင်စားစရာကောင်းတဲ့ Zara ဆိုတဲ့ဒီ example နဲ့တို့ပြောပြတာပါတယ်တို့တွေဒီ lab အခန်းမှာlab အခန်းမှာပေါ့နော် radio logistics တွေဖြစ်တယ်အဲ့တော့အဲ့မှာ team ဆိုတဲ့ကောင်လေးနဲ့တွေ့တယ်အဲ့တော့သူ့မှာအဲ့တော့ boyfriend ရှိတယ်အဲ့တော့တင်ကကျတော့အရက်လဲတောက်တယ်ပြီးတော့ဆက်လက်လဲတောက်တယ်နောက်ပိုင်းကျတော့သူတို့ချစ်ကြိုက်သွားတယ်ဒါပေမဲ့ team ကိုသူနဲ့ယူဖို့အတွက်ဆိုလို့ရှိရင်အဲ့ဒီနှစ်ခုကိုကျွန်တော်တို့ဖြတ်ဖို့ပြောတယ်ဒါပေမဲ့တင်ကဖြတ်မယ်လို့ပြောတယ်ဒါပေမဲ့နောက်ပိုင်းကျတော့ပြန်စဉ်းစားကြည့်အဆင်မပြေဘူးဆိုတော့သူဒီမဖြတ်ဖြစ်ဘူးအဲ့တော့သူနှစ်ယောက်ပြောသွားတယ်အဲ့ကောင်မလေးက Zara ကတခြားသူ့ရဲ့အရင်boyfriend နဲ့ပြန်တွေ့ပြတယ်နောက်ပိုင်းကျတော့ engage လေးလုပ်ပြီး euro mail လို့တော့လုပ်နေပြီးသားဖြစ်နေပြီအဲ့ချိန်မှာ team ကပြန်ရောက်လာတယ်အဲ့ comment လေးကိုပြန်ပြီးပြောတယ်သူဖြတ်မယ်ဆိုပြီးအဲ့တော့နောက်ပိုင်းကျတော့သူတို့နှစ်ယောက် engage လုပ်ဖြစ်သွားတယ်နောက်ပိုင်း you ဖြစ်သွားတယ်ဒါပေမဲ့နောက်ပိုင်းကျတော့ team ကနေပြီးတော့ပြန်ပြီးမှ select တွေတောက်တာပြီးပေါ်လို့ရှိရင်အရက်တောက်တာမျိုးပြန်လုပ်တယ်ဒါပေမဲ့ Sarah ကတော့သူ့ကိုအရင်အတိုင်းပဲသူကချစ်နေတော့မှာအဲ့တော့ဒါပါအရေးကြီးလဲဆိုလူတွေကဘာဖြစ်လို့ဆိုဒီလိုလုပ်နေကြလို့ consistency ကဆွဲဆောင်မှုတစ်ခုရှိစီတယ်ဆိုတဲ့အကြောင်းဖြစ်ပါတယ်အဲ့တော့ပြောမယ်ဆိုရင်ဒီ story နဲ့ consistency နဲ့က best story မဟုတ်ပေမဲ့ကျွန်တော်ကစဉ်းစားတဲ့နေရာမှာတော်တော်လေးဘာဖြစ်လဲဆိုရင် idea ရစီပါတယ်ဒီ consistency ကိုကျွန်တော် marketing မှာဘယ်လိုအသုံးပြုလဲဆိုရင်ကျွန်တော် Facebook page တစ်ခုဆိုပါတော့တင်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ရဲ့ design color ဘာညာနေထားပါတော့ကျွန်တော်ဒါတွေကအရင်ကွဲနေလို့မရဘူးဥပမာဆိုရင်ကျွန်တော်တုံးတဲ့ brand color ကျွန်တော်ရဲ့ပါတဲ့ပုံစံရေးတဲ့ format ဒါတွေဒီ consistent ဖြစ်နေဖို့အရေးကြီးပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီ consistency ကိုဟိုအတုံးပြုဖို့အတွက်ဆိုရင် logo ဆိုဘယ်နှလေးမှာထားမယ်ပြီးလို့ရှိရင်ဘာအယောင်တွေကိုပဲကျွန်တော်အတုံးပြုရမယ်ကျွန်တော်တို့ရဲ့ color code ကဘာပြီးတော့ရှင်ကိုယ့်ရဲ့ customer တွေကိုနာမည်ဘယ်လိုခေါ်မယ်ကိုယ့်ကိုယ်ကိုဘယ်လိုနာမည်ဘယ်လိုခေါ်မလဲဒါတွေကျွန်တော်လုံဆောင်အောင်ပါတယ်ဒါတွေအားလုံးညီကျွန်တော် consistency နဲ့တက်ဆိုင်တဲ့အပိုင်းတွေဖြစ်ပါတယ်နောက်တစ်ပိုင်းကတော့ဒီ consistency နဲ့ commitment မှာဆိုလို့ရှင်တခြားလူတွေကို commit ဖြစ်ဖို့အတွက်ဆိုရင်ကျွန်တော်ခြားရေးထားတဲ့စာမျိုးဒါမှမဟုတ်ဗဇက်ကနေဂတိပေးရမျိုးလောက်ခိုင်းပါဒီလိုလုပ်တယ်ဆိုလို့ရှင်ကျွန်တော်တို့ကပို့ပြီးတော့မှလူတွေက positive ဖြစ်ပါတယ်ကျွန်တော်တို့အမြဲတမ်းလုပ်တာတော့ publicannouncement ဆိုတော့ကျွန်တော်လုပ်ပါတယ်ကျွန်တော်တခုလုပ်တော့မယ်ဆိုတခါလေကြလို့ရှိရင် social media မှာပြောလိုက်တယ်ပြောလိုက်တဲ့ချိန်ကျတော့ကောမလုပ်လို့မရတော့ဘူးအဲ့ဒါမျိုးလေးကျွန်တော်လုပ်လို့ရပါတယ်အဲ့တော့ဒီလိုလုပ်တဲ့နေရာမှာတော့တခြားလူတွေ commitment ဖြစ်အောင်လုပ်တဲ့နေရာမှာတော့ကော force ကြီးဖြစ်သုံးပြီးတော့မှမဖြစ်မနေဖြစ်အောင်လုပ်တယ်ဆိုတာတက်ကိုတို့ free will နဲ့အလုပ်လုပ်ဖို့အရေးကြီးပါတယ်ဒါကတော့နံပါတ် 1 ချက်ပါနံပါတ်3ချက်ကတော့ social proof ပါဒါကတော့
marketing ma solution အတုံး testimonial တွေ ပြီးရင် ဘယ်သူ တွေ ကတော့ ကျွန်တော်တို့ ရဲ့ product ကို အားပေးနေတာ တွေ ဒါ တွေ ကို ကျွန်တော် social proof လို့ ခေါ်ပါတယ် အဲ့တော့ CR doing လို့ လည်း ခေါ်ပါတယ် တခြား လူ တွေ ဘာ လုပ် နေလဲ ဆိုတော့ ကျွန်တော်က ဖော်ပြပေးတာ ဖြစ်ပါတယ် ဒီလို လုပ် ခြင်း အပြင် လူ တွေ က ဒီ group တွေ ကို ဝင်ကျင် လာမယ် ပြီး ွား လို့ ရှိရင် လူ တွေ က social proof တစ်ခု ရှိရတဲ့ အတွက် ကြောင့် မို့ ဒီ brand တစ်ခု ကို ဘာ ဖြစ် လဲ ဆိုရင် ပို့ ပြီး မှ ယုံ ကြည် လာတယ် ဒီ group တွေ ကို ဝင်ကျင် တယ် ဒီ group တွေ ကို မ ဝင် ဘူး ဆိုရင် သူ တို့ အပြင် ထွက် နေတယ် လို့ ဖြစ်မယ် အဲ့တော့ ဒါကြောင့် မို့ လို့ social proof ကလည်း အရင် ကောင်းတဲ့ နည်း စနစ် တစ်ခု ဖြစ်ပါတယ် အဲ့တော့ marketing မှာ ဆိုရင် testimonial အနေနဲ့ အသုံး ပြုတယ် ပြီး ွား လို့ ရှိရင် ကျွန်တော်တို့ အမြဲတမ်း ကျွန်တော်ပြောပြဖြစ်တဲ့ပုံရင်တစ်ပုတ်ရှိတယ်အဲ့ဒါတေးဟုတ်မှာဆိုရင်တော့ကော်သောရောင်းတဲ့လူကော်သောရဲ့အဲ့ဒီမရောင်းရတဲ့အချိန်ကြောင့်သူဘာလုပ်လို့ဆိုရင်မြို့တစ်မြို့ရဲ့အချမ်းသာဆုံးတထေးကိုတွားတယ်တထေးချီတွားပြီးတော့မှတထေးကိုပြောတယ်ကြိုက်တဲ့လောက်ယူတကိုက်ကိုအရွယ်မဲ့ပေးဆိုပြီးလုပ်တယ်သူရဲ့အိမ်မှာအသုံးပြုဖို့ပြီးွားလို့ရှိရင်တော့ကျွန်တော်တထေးနဲ့တပ်ပုံတပုံရိုက်
lo kho bare naw tuk khu ga raw chan authority ba a lo ko ga authority tuk khu shi ye so lo shin le ko ga tacha lu lu lwan mo nai le a authority ti saung ni ne khu shi ye tuk khu ga cha raw longan kwe ma shi de structure a ya ko manager phit ni da ceo phit ni da da ri authority tuk khu ba a lo tu a ri comment pe de a pai tacha lu ri ko obey lo pho twat chan lo lo de pai phit ba နောက်တစ်ပိုင်းကျတော့ authority ကိုဘယ်လိုတိဆောက်လို့ရတယ်လို့ expert တယောက်အနေနဲ့တိဆောက်လို့ရပါတယ်အဲ့တော့ expert တယောက်အနေနဲ့တိဆောက်ခြင်းအပြင်လူတွေကကိုယုံကြည်မယ်ကိုပြောတဲ့စကားနားထောင်တယ်အဲ့တော့ကိုဒီလွမ်းမှုမှုတစ်ခုတိဆောက်လို့ရပါတယ်ဒါတော့နံပါတ်5အချက်ပါနံပါတ်6အချက်ကစိတ်ဝင်စားစရာလည်းကောင်းတယ်ကျွန်တော် marketing မှာလည်းအမြဲတမ်းတုံးတယ် limited edition လို့တုံးတာတွေးလိမ့်မယ်ပြီးလို့ရှိရင်ပစ္စည်းတွေကုန်လုံးမယ်ဆိုတာမျိုးပြောတာတွေးလိမ့်မယ်အဲ့တော့စီးရင်ပိတ်ကွာပါပြီဆိုတာတွေးလိမ့်မယ်ဒါတွေအကုန်လုံးဒီ scarcity marketing ကိုအသုံးပြုတာဖြစ်ပါတယ်အမဆိုရင်မန်လေးမြို့မှာဆိုပေါ့စီဇန်ဒီဇိုင်းရှိရမနေ့ဆိုလို့ရှိရင်9နိုင်ရည်9နိုင်ဆိုကုန်ပြီအဲ့တော့လူတွေကလည်းအဲ့အချိန်မှာအများကြီးတွားဝယ်တယ်ဘာကြောင့်မလို့လဲဆိုတော့ဒါကို scarcity marketing လို့ခေါ်တယ်တကယ်လို့တူတူတစ်ရက်လုံးရောင်းမယ်ဆိုလို့ရှိရင်ဒီမနေ့ပိုင်းရောင်းရတဲ့အချိန်နောက်တော့ရောင်းဖို့တော့တူဖြစ်ချင်မှာဖြစ်မှာအဲ့တော့ဒီမှာတော့တူ example ပေးတာဒီ Steven အနေနဲ့ဆိုလို့ရှိရင် Steven Watcher အနေနဲ့ဆိုလို့ရှိရင်ဒီ chocolate chip ဒီ cookie တွေမှာထည့်ပြီးတော့မှလူတွေကိုစမ်းစားကြည့်ကြတယ်အဲ့တော့ဂျားတစ်ခုထဲမှာကျတော့အခု10ခုရှိတယ်။နောက်ဂျားတစ်ခုထဲမှာကျတော့2ခုရှိတယ်။စားပြီးတော့ဘယ်ဟာအရာပိုကောင်းလဲလို့မေးတဲ့ချင်းကျန်ဒီအများစုက2ခုထဲမှာရှိတဲ့အရာပိုကောင်းတယ်လို့ပြောတယ်။ဘာလို့လဲဆိုလို့ရှင်လူတွေကရှားပါလီလီပို့ပြီးတန်ဖိုးထားလေလေဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ကြောက်တယ်တန်ဖိုးထားတယ်လို့ပြောလို့ဆိုတာဒါမျိုးဖြစ်လာတယ်။မဟုတ်ရင်ကျွန်တော်ကြောက်ခဲသေးပါကျွန်တော်တို့တန်ဖိုးထားနေမှာပါဟုတ်တယ်ဟုတ်။အဲ့တော့ဒါရှိမယ်။အဲ့တော့ less available ဖြစ်လေလေ more desirable ဖြစ်လေလေလို့လည်းကျွန်တော်ပြောကြတယ်။အဲ့တော့discussed ကျွန်တော်တို့လုပ်တဲ့နေရာကြလို့ရှိရင်လည်းကျွန်တော် marketing လုပ်တဲ့နေရာကြလို့ရှိရင်လည်းကျွန်တော်တို့ကတေချာလေးစနစ်တကျကျွန်တော်လုပ်ဖို့အရေးကြီးပါတယ်အဲ့တော့စနစ်တကျလုပ်ဖို့အရေးကြီးတယ်ဆိုတော့က scarcity marketing ကိုကျွန်တော်ဖော်ပြတဲ့အချိန်ကြလို့ရှိရင်ကျွန်တော်ရေးတဲ့စာသားကျွန်တော်ရဲ့ presentation လုပ်တဲ့ပုံစံအောင်ကျွန်တော်ပြုဆရပါတယ်အဲ့တော့စာသားတွေမရေးတတ်ဘူးဆိုရင်ကျွန်တော်တို့ sell တလို့ဖြစ်တတ်ပါတယ်အဲ့တော့ဒါနဲ့ပတ်သက်လို့တော့ကျွန်တော်တို့ကဒီ NLP မှာဆိုလို့ရှိရင်လည်းဘယ်လိုမျိုးစကားလုံးတွေတောင်းအောင်လဲဆိုရင် Milton model တွေကျွန်တော်ပြောပြထားပါတယ်โอเคအဲ့တော့ပြန်ပြီးတော့ခြုံအောင်မယ်ဆိုရင်ဒီနေ့ဒီဗီဒီယိုလေးပြီးသွားရင်ကိုချက်ချင်းအသုံးပြုလို့ရတဲ့အချက်6ချက်တည်းဟာတစ်ချက်တာအသုံးပြုအောင်မယ်ဆိုဘယ်အချက်ဖြစ်မလဲ reciprocity ဖြစ်မလားဒါမှမဟုတ်ကျွန်တော် commitment ဖြစ်မလားဒါမှမဟုတ် consistency ဖြစ်မလားဒါမှမဟုတ်ဒီသုံးခုမဟုတ်ဘူးဆိုရင် social proof ကိုကျွန်တော်တို့အသုံးပြုရမှာလားဒါမှမဟုတ်ကျွန်တော်တို့က scarcity marketing ကိုအသုံးပြုမှာလား authority ကိုအသုံးပြုမှာလားဒါတွေကိုကျွန်တော်စဉ်းစားလို့ရပါတယ် Okay အဲ့တော့အဆုံးထိကြည့်ပြီးတော့ကျွန်တော်ကျေးဇူးတင်ပါတယ်အဲ့တော့ဒီဗီဒီယိုလေးမှာခုတော့အကျိုးရှိဆုံးချက်တစ်ချက်ကဘာများဖြစ်မလဲ comment မှာရေးပေးခဲ့ပါဦးအားလုံးကျေးဇူးတင်ပါတယ်မင်္ဂလာရှိတော်နေ့လေးဖြစ်ပါစေ